ပြောင်းလဲမယ်မင်္ဂလာပါရှင်ဖိုက်ကားစီစဉ်ကနေကြိုဆိုလိုက်ပါတယ်ကျမတို့ channel ကနေကဒီစီးစီအကြောင်းကိုပတ်စင်သုံးသပ်ပြောဆိုပေးသွားမှာဖြစ်ပါတယ်ဒီခေါက်တော့ပြွေးကကတာ2060အကြောင်းကိုမိတ်ဆက်ပြောဆိုပေးမယ်ဒီကဟဲ့ထူးခြားချက်တွေဘာတွေရှိလဲဆိုတာတူတူကြည့်အောင်ကပရိသတ်များရှင်ဒါဆိုရင်တော့စီစဉ်ကိုစတင်လိုက်ရအောင်ပြွေးကကတာ2060ကားရီဗျူးမှာတော့ မယာမီဟာ2016ခုနှစ်ရဲ့အကောင်းဆုံးအန်အော်လောက်စရာတွေထဲကတစ်ခုရှော်ဗလီထရက်SUVကတော့ပလက်ဖောင်းပုံစံတူနဲ့ထွက်လာချိန်မှာတော့ကျွန်မတို့တော့မှန်းကျန်တဲ့နန်းကျွတ်မကိုက်ခဲ့ဘူး ဒီစီယာကောင်းတဲ့အပြစ်ဒဏ်တစ်ခုလိုပဲအန်ခေါင်းနဲ့မတူပါဘူးသဘောကားတော့ဘူးရစ်ဟာအများလက်ခံနိုင်အောင်ဘလို့လုပ်ရမလဲကောင်းကောင်းသိပါတယ်ကောင်းတော့ပြောင်းလဲခြင်းပါပဲကုမ္ပဏီအနေနဲ့2060ဖြူရစ်ကာကာတာကိုလည်းအဲ့လိုကောင်းကောင်းဖန်တီးထားတာပါခါကာတာဆိုတာဟာစပိန်လိုရေတကောင်းလိုအတိတ်ပဲရတယ်နိုင်ငံတကာသုံးလေးယောက်စီအမိုးဝင်ကား66တစ်စီးအခြေခံကြားချောက်အော်ဘိုကားတစ်စီးပိုလမာတီဆော်ပြီ
Kakadaha Master MA5 Mialdaka Mahotlo, Chinga More Nakue Shie, Madunye Gavi Design Nemune, Jangue Chamu, Jangarazi to Adonwe Amoman Tari, Tainan Seneca, Tengizia Machu, a drinker Tango Niga Leda, Jang Nemu Jame, Yosianene Baba Garo, Ludago Sanona, a Bosch Bodon Step Mabau. Changa Jamaro Kiwas or Miami Media Map Yoget Lobabe, Chopi Sigri Yari Mabau, Tasso Saint Pierre Shaga, Papi Malaysia. A Chinga Moria Sigarao, Dona Goya Goze Dolabe Shibare, Bulangari Bobi Messi at Baumibo, a Samal Ganga Robimia Mode, Dona Chota Chosanga Dola Pibi, Namang Negabon Blamatelli Gode Jao Dre Donya Gozanga Dola, a few on Gore Soina Jao Dre Tapizia Malubau. Bosonga, Guyana Sanga Dola, Tapao, you know, Susuva, Dona Kunatan Doyasha Sanga Dolaba. A chicken more garden at Saint Bibari, Bosimine fashion, so you know, electronic at Hagri Bobame. Bakin to Yama Guni Bime, a shin and now packaging as a low hamu. A chicken a premium model jar, Quachani Ali de Kuga. A sheep and bama bowing at Ayogan Kariyama bowing Ababe. Premium model Mayashi, 90 at Yensin Riga. A chicken more tata, Bobby said that. Buisa Cascarama, they be Mabientau, Kaluyare, Kakamu Bare, Gale Jenga, Dona Goya Kunasago Bang Shibidava, Attenders on Landry Mara of Saint Bibi Mountain Nayao, Panditari Jambo. A law at Tatane at Yosa Kakamuga, a door of Saint Bide. Sangasaka Jema, Kamu Dincha Loname. Huigaro Sakunasagalo Sutabare, deny those at the Minune Mountain, you know, Kamu Kaltemu Dolly Kame, Gana Poma Kanjega, go to the Mashikuabi Jere. Kamu Pintaino Satong the Mali Guabe Shime. Kamu Tintaino and Ozia Gao Ni Dabi, Kamu Chata Yino, Dainta Lombo. Premier Motema Bawine Kaluyara Winter Flat Daga Gano Kone T, Santo Tabi, Gano Kama Ki de Mabayano Tiamushibare, Gano Paga Tela de Bariga, Gashin Lone Kama, the Winlo Shalamaba. Buris and in Eri Barine at the Gale Echoiga Gadre, Tidano Joy Yabo Lono B look to Tabu Mabe. Nangadi Wipilan Lojoe Saya, Ochoe Pueganibo. Sigwin Zaziaga, a moving carrigo Mississi Yabe. Garden Malay, she got dega a doe. Garno can con the conta bugal nailo tiare. A drinker or yet talk with she had three drill and gaibe. Tabi may be to gama at Nangalo, but Mounty may meet him out. Sigwin Zazia featured a cougar. A she tangled on and now tangled seed, that doabi. A she was seed, Pianjui Larabe. And these are some Ion Kanriga, tangled seed, Piadobi. And now, Kanga Ki, the rear dune, Lama well out chari. Lamo Mari, Aldo, Jet and Dore, Rizal assisted you with Casca Daga, let out the Moda, Diablobe, Down in Nango Gangang, Lok Song Line, Tabime, Broma Pungman Tamabo. Lamana say you be diariga, Tito Lugane. A line be regard, don't be a mu Pelamian Sammy, Kamea Lore, Mountain Eka, Dine. Yasurone Garima, Mahoye, Dons in Jari. Mobile leader, double lead on aging up, USRG and Nayang, blasted engine governor, Nibinago Yambia has a yellow suyame, and as on aging up premium mode, Mamiko in here, Anne, Nianko Bamfi Doge, thinly of him, Melo, Yamarika, talk moving gardens eat at Domabo. Autobia Totaka, shame in a comma, show to him with Chenine, Tabimele, engine, these are the dog, gowns on Tago, be named Marie.
ုတ်ပါတယ်မညွေကြီးကလည်းရှိရယ်နိုင်ငံခြားအတွက်ပေါ့ဇာမေမဲ့ဘူးရဲ့အတွက်တော့စိတ်ဝင်စားစရာမကောင်းဘူးဘူးရဲ့အနေနဲ့ပထမဆုံးညက်မာတယ်ကာကာတာကားစီးရီတတောင်ညောင်းခြင်းနဲ့အော်ဘိုကားကိုအခြေခံထားတာပဲမဲ့လေပေါ့US ကသမတ်ချက်မှာထူးခြားတဲ့အစိပ်ပိုင်းပေါင်း600နဲ့ဇီးထပ်ပေါင်းမယ်ဆိုရင်ဘူရစ်အနေနဲ့တိတာထင်ရှားရင်းနှီးမြှုပ်နှံမှုလုပ်ပြီးသားပါတရုတ်ကဘူရစ်အတွက်ဈေးကြီးဆုံးဈေးခွက်ဖြစ်နေပေမဲ့ကုမ္ပဏီအနေနဲ့အဲ့ဒီမှာတစ်နှစ်ကိုကားစီးတစ်သန်းရောင်းချပြီးဒီနှစ်တော့နှစ်သိန်းခွဲတရုတ်မှာတော့ကတ်ကာတာကိုမရနိုင်ဘူးအကြောင်းကလေလုံးညညာမှုကြောင့်လို့ဘူရစ်အမှုဆောင်ကဆိုပါတယ်သူတို့ဘာလို့အမိုးဝင်ကားကိုလိုချင်ကြလဲသူဆိုရဘူရစ်အနေနဲ့လက်တလုံးမှာငါကဈေးခွက်ကိုဝင်ဖို့အစီအစဉ်မရှိသေးပါဘူးဒါပေမဲ့ဒီဖလော်ရီဒါမှာတော့ပုံမှန်တိုင်းဖြစ်ပုံပါပဲ။ဖလော်ရီဒါ၊ကယ်လီဖိုးနီးယား၊နယူးဂျာစီ၊နယူးယောက်နဲ့တက္ကဆတ်ဒီနိုင်ငံအမေရိကန်အတွင်းမှာကိုပဲအမိုးပွင့်ကားစီးရေ6ဝက်လောက်ရောင်းချခဲ့ရပါဗျ။အဲ့ဒါကကာကာတာပထမဆုံးမြပြားခံနေနေရပဲလေ။သူတို့ပုံမှန်ပဲနေနေအနည်းဆုံးအရောင်းကိုစလဲတော့ရှိမှာပါ။ကာကာတာအတွက်ဒါရိုက်ရှင်ပြိုင်ဘက်ရလို့တော့မရှိဘူး။အထူးသဖြင့် Chrysler 200အမိုးပွင့်ကားနဲ့ Volkswagen EO ဘူရစ်အနေနဲ့ကသူတွေကိုထင်မြင်စေချင်တယ်။သူရဲ့ပြန်ဘက်က Audi A3 လို့ပေါ့အရွယ်စားစင်တူလာကိုလည်းဝယ်ယူသူတွေချက်ချင်းတတိထားမိမှာပါအဓိကရေးကြီးတာဒါပေမဲ့လက်ခံလို့ရပါတယ်စီးရီတတောင်ရောင်းချဖို့ကတော့ကောင်းကောင်းဖြစ်နိုင်ချေရှိပါတယ်ကျမတို့သိရမှာကကျမတို့အနေနဲ့လုံခဲ25နှစ်တုန်းက Britton Moment Car Riata အခုမှသာအချိန်လုံးလေးစားမှုရခဲ့တာကောင်းကောင်းပြီးမြောက်ခဲ့ပါတယ်ဘူးရီနောက်ဆုံးပေါ့အသေးစား SUV ကားအတွက်အန်ကိုက်ပဲ2060 Buick Cascada ရဲ့ specification တွေရောင်းချနေပါပြီ။အခုဈေးက $33,990 အခြေခံက $13,385 1.7 liter turbo engine Dodge 60 volt 14 10 minutes လေပတ်နှုန်း 9500 rpm မှာမြင်းကောင်ရေ200အားတပတ်လည်လေပတ်နှုန်း 1800 ကနေ 4500 rpm မှာ200ခွန်ပေါင်ဖီအော်တိုဂီယာ6ချက်ခီးတဲ့အတွက်တကား2ပေါက်အရှိ engine ရှေ့ဘီးရဲ့စနစ်သုံးအမိုးဝင်ကစီစားနှုန်းကတကားလန်ကိုမျိုးရင်းမှာ -10 နဲ့အဝေးပြေးလမ်းမှာ28မိုင်ဝီပေကားရှိပြီးနဲ့နောက်ပြီးဝင်ရောက်ကြအကွာဝေးက16.3လမ်းမှာအလေးချိန်က3989ပေါင်၃ညကနေ1နာရီမိုင်60ထိ 8.1 စက္ကန့်အမြင့်ဆုံးညင်နှုန်းကမရှိသေးဘူးလို့သိရှိရပါတယ်ဒီနေ့မှာတော့ Buick Cascada ရဲ့ကား review ကြောင့်ကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်နောက်ရက်ဒီမှာလည်းကားတစ်စီးစီအကြောင်းကိုပြပြတင်ဆက်ပေးသွားမှာဖြစ်လို့စောင့်မျှော်အားပေးနားဆင်ကြပါအောင်လို့ပြောရင်းနဲ့ကျမတို့ရဲ့ဗီဒီယိုလေးကနေနှုတ်ဆက်ခဲ့ပါတယ်